ွဲမင်္ဂလာပါရှင် Local News Channel ကနေအားလုံးကိုပြန်လည်ကြိုဆိုလိုက်ပါတယ်ခုတင်ဆက်ပေးသွားမယ့်သတင်းအကြောင်းအရာတွေကတော့ ARD ပြောသည့် Main Online နဲ့တားမြကုမ္ပဏီဆိုတဲ့အကြောင်းအရာနဲ့အတူနောက်ဆုံးရသတင်းတွေကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်အာနာရှယ် Main Online လက်အောက်စစ်တပ်သည်မကြုံစဖူးအောင်အရှုံးများနဲ့ရင်ဆိုင်နေရသည်ကိုမြင်ရကြရသူပေါင်းမင်းတက်မိနေကြတော့လေ Main Online ကတော့မှုပုံမရဟုသူအကြောင်းသိသူများကပြောလာကြသည်ဟုအစာချေထားသည်မင်းအောင်လိုင်းသည်တကယ်တမ်းတွင်စစ်ယူနီဖောင်းဝတ်ထားသည့်အခွင့်အလမ်းကိုထောင်းနေသူတူသားဖြစ်သည်ဟုဆိုသည်ရှေ့တန်းရှိစစ်စခန်းများထက်အမေရိကန်ဒေါ်လာတန်ပေါင်းများစွာတန်ကျစ်ရှိမြေနေရာကောင်းများကိုသာစိတ်ဝင်စားနေသူဖြစ်သည်2021တွင်ဒီမိုကရေစီအစိုးရအားဖြုတ်ချအာဏာသိမ်းခဲ့ခြင်းကြောင့်တိုင်းပြည်သည်လောကငယ်အဖြစ်တမဟုတ်ခြင်းပြောင်းလဲသွားတော့လေမင်းအောင်လိုင်းနဲ့၎င်း၏မိသားစုများအဖို့ကထွက်လာသောမိထောက်မိလျံများကြတွင်၎င်းတို့လက်လန်းမိသည်များလက်ဝတီးအုပ်ထားရန်ဝင်မလေးချသူများဖြစ်သည်တားဖြစ်သူအောင်ပြေဆုံးနှင့်တမီဖြစ်သူခင်သီရီတမွန်တို့သည်ယခင်ယခင်အာနာရှင်များ၏တားသမီးများထက်ပင်လောဘစောတိုက်သူများဖြစ်နေသည်မင်းအောင်လိုင်း၏တားသမီးများသည်နေရွှေသွေးအောင်ကဲ့သို့ခရိုနီများ၏ပေးစာကန်းစာဖြင့်ရက်တီနေသူမဟုတ်ပဲဖခင်ဖြစ်သူကာကွယ်ရေးဦးစီးချုပ်ဖြစ်လာခြင်းကစ၍ကိုပိုင်စီးပွားရေးအင်ပါယာများထူထောင်လာကြသည်ဓာတ်ပုံပညာကိုသာလေ့လာလိုက်စားနေသောအောင်ပြေဆောင်ကဖခင်ကိုမြည်၍ဘဲသူဘဲပုံစီးပွားရှာရာမျိုးကိုယခုအခါဘေးဖယ်ထုတ်ခံထားရသောထိုစဉ်ကတတ်ထောက်ချုပ်ဘိုးချုပ်မင်းနိုင်ကလက်ထက်တင်ကြားပေးခဲ့သည်မင်းနိုင်သည်တိုင်းမှုဖြစ်ချင်နေသူဖြစ်၍အောင်ပြေဆောင်ကိုချင်းကပ်ခဲ့ခြင်းဖြစ်သည်ယခုအခါဒုဘိုးချုပ်ကြီးဖြစ်ရာဒူးတလာပြီးညီနောင်သုံးပါးမဟာမိတ်ဖွဲ့နှင့်ဆွေးနွေးရာတွင်ဦးဆောင်ခဲ့သူဖြစ်သည်ထိုဆွေးနွေးပွဲတွင်တိုင်းရင်းသားများမယမနာပုံကျဲပြည်မည်ဟုချင်းချောက်ခဲ့သည်အောင်ပြေဆောင်ဟာ Golf Yai တင်ပေးရဲ့ဥပါရေးစီမံကိန်းများကိုအရာယူရန်နေပေးလမ်းပြလုပ်ခဲ့သည်စစ်ထောက်ချုပ်ရုံးနှင့်အောင်ပြေဆောင်ကုမ္ပဏီပါတနာလုပ်၍အောင်မြင့်မုံမင်းအသက်အမကန်လုပ်ငန်းထူထောင်လာခဲ့သည်စစ်မှုထမ်းသူမှန်သည်များအောင်မြင့်မုံမင်းကုမ္ပဏီတွင်အသက်အမကန်မဝယ်မနေရဖြစ်လာသည်အောင်ပြေဆောင်သည်နောက်ပိုင်းတွင်မင်းနိုင်ထံမှအကြံဉာဏ်များပင်မတောင်းတော့ဘဲသူအဆက်အသွယ်နဲ့သူဖြစ်လာသည်။အောင်ပြေဆောင်နှင့်ခင်သီရီတမွန်တို့သည်နိုင်ငံပိုင်ပစ္စည်းများသာမကဆစ်လီရင်များကိုပင်ကိုရီးကိုရာအတွက်သုံးလာကြသည်ဟုစစ်ဘက်တရင်ရက်ွက်များကဆိုသည်။တရက်တွင်ကောက်ွဲဦးစီးချုပ်မိသားစုလာမည်။လေစိတ်တွင်လုံခြုံရေးပေးရန်ညွှန်ကြားလာတော့လဲရောက်လာသောအခါလေရင်ပေါ်တွင်တောင်းတဲ့သမီးသားပါလာ၍တုံ့လှုပ်မိသွားသည်ဟုဆိုသည်။အာနာသိမ့်မီနောက်တွင်အမေရိကန်ဘဏ္ဍာရေးဝန်ကြီးဌာနမှမင်းအောင်လိုင်းသားသမီးများပိုင်းလုပ်ငန်း6ခုကိုတန်းခတ်အရေးယူခဲ့သည်ထို့တော်လည်း၎င်း၏သားသမီးများသည်နိုင်ငံ၏စီးပွားရေးလုပ်ငန်းကြီးတန်းတွင်တနည်းမဟုတ်တနည်းပါဝင်ပတ်သက်နေပြီးကြိုးကင်နေစေပင်ဖြစ်သည်တင်နာဆွဲရရင်အောင်ပြေဆောင်၏ကုမ္ပဏီပါလာသည်ကိုဒီကမိသူများအလုရှုပ်ခံပြီးဝင်မဆွဲကြတော့ပေတင်နာကုမ္ပဏီကလည်းဈေးနှုန်းကိုပင်ပြန်မညှိတော့ပဲ၎င်းတို့တင်နာသွင်းသည့်ဈေးအတိုင်းပင်ချပေးလိုက်သည်ထိုမြတ်မကသည်စစ်တပ်နှင့်ဆန်ရွယ်နေသောစီမံကိန်းများလက်နက်နှင့်စစ်ယူနီဖောင်းများဝယ်သည့်အခါအကျိုးမြတ်များစွာရခဲ့ပြန်သည်။မင်းအောင်လိုင်းညလဲယုံဖြစ်သူဒုဗိုလ်ချုပ်ကြီးညိုစောသည်အောင်ပြေဆောင်ကုမ္ပဏီကြီးပွားရာကြီးပွားကြောင်းကျန်းဆောင်ပေးသူဖြစ်လာသည်။ထို့အတွက်ကြောင့်လည်းညိုစောသည်ပင်စင်ယူပြီးသည့်အတိုင်းမြမစီးပွားရေးကော်မရှင်ဥက္ကဋ္ဌဖြစ်နေစေပင်ဖြစ်သည်။မြောင်းလိုင်းသည်ရန်ကုန်အင်းရလန်ချဲမတ်ဆက်လေးရခင်တက်မတော်အေဂီဟာယခုအခါမောင်ပိုင်းစီးလိုက်ပြီးဖြစ်သည်။ထို့ပြင်လော်တဲအင်တာနက်ရှင်နယ်ဟိုတယ်နှင့်ကန်တာယာဆေးရုံတို့နှင့်ကလျက်ရှိသော6မိုင်ခွဲတွင်လည်း၎င်း၏အိမ်ရှိနေပြန်သည်။မကြသေးမီကအောင်ပြေဆောင်သည်လိုင်းတက်ကတော်နယ်မြေနှင့်ကလျက်ရှိသောလစ်တယ်အင်းရဟုခေါ်သည့်ကျုံလေးတွင်လည်းလုပ်ငန်းတိုးချဲ့လာပြန်သည်။တောင်းကလာပါရှိစတက်ပိုင်းပါရမီကောင်းဝင်း၏ကနေသောအင်နိုစီတီဇိန်ခန်ကွန်ဒိုမီနီယံ၏ရှယ်ယာအများစုကိုလည်းမင်းအောင်လိုင်းမိသားစုကပိုင်ဆိုင်ထားပြန်သည်တပ်ပိုင်မင်းများကိုစီမံထိန်းသိမ်းရသူသည်စစ်ထောက်ချုပ်ရုံးမင်းဖြစ်သည့်မင်းအောင်လိုင်းသည်စီရေးချုပ်ဖြစ်ခဲ့စဉ်ကစစ်တပ်ပိုင်မင်းအညွန့်ပြမြေပုံကိုတောင်းယူကြည့်ခဲ့သည်ဟုပြောကြသည်ထုံမြေပုံသည်လူတကာကြည်ခွင့်မရှိဘဲကာကွယ်ဦးစီးချုပ်စစ်ထောက်ချုပ်ဒုစစ်ထောက်ချုပ်တို့သာကြည်ခွင့်ရှိပေသည်ထိုစဉ်ကမင်းအောင်လိုင်းကြည်ပရာစေဟုတောင်းဆိုလာမှုကိုလုံခြုံရေးအကြောင်းပြချက်ဖြင့်စစ်ထောက်ချုပ်ရုံးကညှင်းဆိုခဲ့ပူသည်ယခုအခါတော့မင်းအောင်လိုင်းသည်ထုံမြေပုံကြီးကိုပိုင်ဆိုင်သွားခဲ့ပြီဖြစ်သည်ဟုရေးသားထားသည်ထို့သို့သောပုံကိုမျိုးကတရားမျှတသောရွေးကောက်ပွဲလုပ်ပြီးအနိုင်ရသူကိုအာဏာလွှဲပေးမည်ဆိုသည်ကိုအမှန်တကယ်ယုံကြည်နေသူရှိပါကစိတ်ကျမ်းမာရေးစေရုံနဲ့သာအမြန်ပြသင့်သည်ဟုအကြံပေးလိုပါသည်ပြည်သူတို့၏ခုခံတော်လှန်စေမှုချောင်းရမည်
Selabi bidu mian pada tapian mian julun itu sekarang siko, nangin kau beri nanyi. Daya suai suai yunai, anak dia sangat dihujan suai cawangku dan sapi bami. Mema bidu mian pada tapian mian julun itu sekarang siko, nangin kau beri nanyi. Daya suai suai yunai, amuda demokrasi pada anak dia sangat lihat siang jadi daya wujud nanti. Ajam pesisir anak timi nau kali tengah. Tahun yang lalu, bawa video lelak naya ngasal dulu, mereka pasti nisa. Tapi kebe, ayat tak video mian di tangan ini amya gu lejam sedekah muzak. Video leya show desaungan jauh muda demokrasi pada ubah lakukan mereka. February lah show ni rentau piani. Ajam pesisir kongsi soya jauh julu mian di bima video mian gu jauh menyen ban nisa tapi mian. Video mian gu show lelak misio tapi cemian. Video lagi naya mian gu. Ajang memisho piasi jenama piasi netaun sallegu ne januari la sengaya neti ubre me Maria Pansi nese tapi kayado bidu ledaun nayang asadu siga anodi bawa lodo kuzale nu parti wente yau ne atam piado kali tengen tongyang sallegu ro bawa jang tiari ajang piasi kongsi siya zui muzu lonje taku piado yata bidu roi netaya. Jaya miago lejang sen tak kai mo jeng bang daya kuna jeng biro kebe video leya show de sanga daya yadu daya ngasa ngau si jang. Tobi siye bimam hodi ayat video mian netaya jaya miago lena jeng mian pi. Pikache lejang tak kache mi show pi si jeng mian jang pi si social mu miare pada ye sao mian le pawen bi netaun saligu ne januari la sanga neti kau yu tado siye mian ya tak kai kaya mo. Lisa tahun je sini jang tiada. Bidu mian ini bau. Cawang lirang dia Lisa dalam gula. Sekarang si datang mereka misu piasi gabi. Tercuri datang mereka. Ajaran je teman misu piasi bukan si gaya. Piasi muka jangan bau. Datang caya selir jang si jang. Enak dilihat kau jalan tahu. Lihat mian gula juga je sisi misu piasi tua ke jang tiada. Tobi jangan sekarang si gabi bidu mian ini ne pansai bukan gula. ผู้เรียนแม่ใช้ใบเตยอยู่เจ้าแม่เรียนด้วยสิเป็นสิ่งมีกูขึ้นผิวเจ้าแม่คุยอยู่เพื่อสิเจ้าแม่จังปีดูคนยาเสียเสียชาววิปัญสายมุมยาใช้ใบแค่ยาปีเนี่ยน่าสงสารมุบังกูอยากเช่าเสียชาวกูสิจังทุเรศเรียนเอาดีปาร์ตี้เวลุจอกูจะเลยแต่ยากูจะชิวเนี่ยปาร์ตี้เวลเนี่ยต้องสักคนอื่นสู้สู้บังไปเจ้าไปเวลเรียนต้องสักเอาด้วยปัญสายมุมยาใช้ใบเตยอยู่แค่ยาปีเนี่ยน่าสงสารมุบัง อายาลิซากูกูสิจังติชยาดีอาจารย์ภาษาเกาหลีที่มีอุตสาหกรรมเกษตรเพื่อจะเอาไปไว้เมียนี้เพื่อจะยอมยากูอดีตก็เป็นแม่ทากาเชื่อมโยงยี่เวียนสิ่งเดียวอเมริกาดิโมกราซีเพื่อจะยอมยากูอาจารย์เจพิสิกายาเพื่อจะเอาไปหูยงยังกูตรงใจแต่ในปีนี้ยอมยาสังอาจารย์เขียนยอมยาชาวใจมีในยอมยาแต่ยาจะเสนอใจอยากจะยอมยานักเสียใจสู้สู้บ้า เสด็จกับปีดูมีกูอุบลเมย์มาดีอาแพนซีเกียร์เร่แพนซีเขียดูปีดูจะต้องคนทางในยาคนสักคนอุชิบีแล้วก็หนูเร่เร่พอจะปาร์ตี้เว่ลูกดอกกุ้งทะเลที่ยาลิสเลี้ยวเน่พอจะปาร์ตี้เว่จะทำกูอย่างเอาหรือเปล่าเองอ่ะเลยสิแพนซีแข่งทายาดีแต่ไม่ปีดูคลีตเง่ต้องอย่างเอาสักกูเน่แพนซีแข่งมีตัวมี นั่งงานจะชิวรู้ป่าวเองจังที่ชี้ยาดีอาสบ้าเสียมยาดีลูกคนยังไม่แดงเกาอยู่เย่พวยอเมริกาดิโมกราซีพวยเจ้าไอชาร์จีดีแอนอลดีมานั่งงานสั่งเลี้ยงเนจันวายสังอาเยเนทีและแล้วมีแต่เราเนจีจ้าดอกไม่แดงยาโกพิสูจน์ทาร์จมส์บีปกติมีเป็นวิ่งยังคุยถ้าปมมีอาเป็นนั่งจังที่ชี้ยาดีนั่งงานสั่งเดฟเฟอร์ยูอีลาเดียเนสกังสีดีนั่งงานเอาตำราอุเอเมนั่งงานเอาอีตาเมงเอาปกติเซนสตีโดโก อาร์มาแพนซีบีนั่งงานเอาปองแก้มกูสาดเดินจูโลงาเนียนเจนจวาสนาบยานีดอพิดูมียากูยี่ยสเซปจิกเฮตพิเชกเจ้าลูกคุยเชื่อพังมุมยาเสียใจมูจูโลมุมยาสุไลเปียวไลแต่เพียงมุมยากูเสียใจจูโลลาแต่เพียงสกังสีลูกคุยเชื่อพังมุมยาแม่แดงเกาอยู่เย่พวยไอชาร์ดีดีแอนอลดีกูนั่งทำนั่งสะดุดคนเอเมลารีนสาดเดินพวยซีบีสกังสีจูโลมุมยากู แม้แต่ยาเกาหลีก็ยังสีดอเฉลี่ยเท่าทามยาโกอาการอ่อนโยนสวาดเรียนเท่าเปลี่ยนยาสีจางที่ชี้ยาดีอาเป็นอาเซมูด้วยเจสุดมาเรชัน